မင်္ဂလာပါရှင်ဆရာကြီးမင်းသင်္ခါရေးသားသောမနောမယကွန်ပျူတာစာအုပ်ကိုဖတ်ပြပေးနေတာဖြစ်ပါတယ်ဒီတစ်ခေါက်ဖတ်ပြပေးခြင်းနဲ့ခေါင်းစဉ်ကတော့ငချောက်ယူကလာဟင်းနဲ့နှပြရေးကျော်တနေ့တနိုင်ကျွန်ုပ်နေထိုင်ရာမော်ဘီမြို့စုံမယန်းတလင်းတောဆက်ရှိအယူရောမင်္ဂလာခြံသို့ကျွန်ုပ်ထက်အသက်များစွာကြီးသောအဘိုးကြီးတယောက်ရောက်ရှိလာလေ၏ထိုအဘိုးကြီးသည်ကျွန်ုပ်ကဲ့သို့ပင်သပင်ရှည်ထားသူဖြစ်သည်သူ၏သပင်သည်ကျွန်ုပ်ကဲ့သို့ပင်ပခုံးကိုကြော်နေပြီဖြစ်၏သူ၏နှကမ်းမွေးမှာကျွန်ုပ်ကဲ့သို့ပင်အရှိဖြစ်သည်မုန်းဆိုင်မှာလည်းရင်းညွတ်ထီအောင်ရောက်နေပြီဖြစ်သည်သူသည်ကျွန်ုပ်ကဲ့သို့ပင်နီညွရောင်အင်ဂျီဖားဖားကိုဝတ်ဆင်ထားသည်အောက်ပိုင်းတွင်လည်းနီညိုရောင်ဘောင်းမီပွားပွားကိုဝင်၍ဂျိုးတိုင်းဖက်နှက်ကိုစီးထားလေ၏အိတ်ဆောင်နာရီဝိုင်းတစ်ခုကိုဂျိုးတက်ကလေပင်း၌ဆွဲထား၏ထိုသူကြီးကိုကြည့်ရသည်မှာလွန်စွာမှခန့်ညားနေသည်သို့ရာတွင်သူ၏သပင်မုတ်ဆိုင်တို့မှကျွန်ုပ်ကဲ့သို့အနှဲ့ရောင်မဟုတ်ဗျိုင်း၏အတောင်ကဲ့သို့ဆွတ်ဆွတ်ဖြူနေ၏သူ၏သပင်သူ၏မုတ်ဆိုင်သူ၏နှကမ်းမွေးသူ၏နီညိုရောင်ဝတ်ဆောင်တို့သည်သူနဲ့လွန်စွာမှလိုက်ဖက်နေသည်ကြည့်ရလေကောင်း၏ခန့်လေခန့်ညာ၏သူသည်တဖြည်းဖြည်းချင်းကျွန်ုပ်အနီးကိုရောက်ရှိလာလေ၏ထိုသို့ရောက်ရှိလာသောအခါမိသူမိဝါဖြစ်သည်ကိုသဲသဲကွဲကွဲမြင်ရလေလျင်ကျွန်ုပ်ကလမ်း၍သွားရလေ၏ထို့နောက်မှအင်ဒရီဆေကအလိုကိုပီတာကြီးပါလားမလာလာကြပြီနော်ဟုကျွန်ုပ်ကပြောလိုက်လေလေကွန်ပျူတာကြီးက3လနဲ့ရက်30တိတိရှိလေပြီစပင်းနေမုတ်ဆိတ်တွေအခုလောက်ရှိအောင်စောင့်နေရသေးတယ်ကိုယ့်ရဲ့စပင်းဟာကိုယ့်ရဲ့စပင်းလောက်ရှိမှကိုယ့်ရဲ့နှကမ်းမွေးကိုယ့်ရဲ့မုတ်ဆိတ်မွေးတွေလည်းကိုယ့်ရဲ့နှကမ်းမွေးကိုယ့်ရဲ့မုတ်ဆိတ်မွေးတွေလောက်ရှိမှကိုယ့်ရင်ဝင့်နေကြနီညိုရောင်အင်းကြီးဘောင်းမီတွေချုပ်ပြီးမှကိုယ့်ရဲ့ခြံလေးကိုလာခဲ့တာဟုပြောလေ၏ကဲပါဗျာဒီနေ့မနက်စာကိုဘာဟင်းနဲ့စားမလဲဟုကျွန်ုပ်ကမေးလေရာ၎င်းကငချောက်ယူကလာဟင်းကောင်းကောင်းချက်စမ်းပါပြီးတော့ငပြရီကျုံတို့ဆရာကတော့ချင်ပန်းဆိုရင်ကောင်းတယ်ထမင်းစားပြီးရင်တော့လက်ဖက်ရည်အချိုတောက်မယ်ဟုပြောလေ၏ထို့ကြောင့်ကျွန်ုပ်လည်းကလာဟင်းနဲ့ငပြရီကျိုကိုကောင်းစွာချက်ပြုတ်၍ကွန်ပျူတာကြီးအားကျွေးရလေ၏ကွန်ပျူတာကြီးသည်ကျွန်ုပ်နဲ့တရက်ွက်ထင်းနီးခဲ့ဘူးသောစိတ်မနှံ့သူတယောက်ဖြစ်လေသည်ထိုချိန်၌ကျွန်ုပ်လည်းကျွန်ုပ်၏အလောက်ဝတ္တရားများကိုဆောင်ရွက်နေရသည်ကွန်ပျူတာကြီးသည်ရင်းနှွေးချမ်းကိုတစ်ခွက်ပြီးတစ်ခွက်တောက်ရင်းကျွန်ုပ်အလုံးလုံးနေသည်ကိုကြည့်၍နေသည်ထို့နောက်ကျွန်ုပ်အား very good very bad ဟုပြောလေသည်ထိုအခါကျွန်ုပ်ကဘာဖြစ်လို့လဲဟုမေးရာကိုလူစီလာတဲ့သူတွေကိုအဲ့လိုလုပ်ပေးတာကတော့ကုတ္တာပေါ့ကိုရင်အတွက်ကတော့ပင်ပန်းလိုက်တာမပြောပါနဲ့တော့ဒီအတွက်ကတော့ဗတ်တာပေါ့ဟုပြောလေ၏ဟင်းညာများကြက်တော့ခါကျွန်ုပ်သည်ကိုပီတာကြီးအားထမင်းကျွေးရလေသည်ကိုပီတာကြီးသည်ကျွန်ုပ်တီးခင်းကျွေးမွေးသောထမင်းဟင်းညာများကိုမိန်ရှက်စွာစားတော့လေသည်ထို့သောစားတော့နေစဉ်အတွင်ကိုပီတာကြီးချန်တင်းကိုလာတော့ကဘယ်သူဘယ်ဝါမှန်းမသိဘူးဗျကျုံနဲ့တက်တူရွှေတူအဖိုးကြီးတယောက်ပဲလို့အောက်မိတာအနားကိုရောက်တော့မှခမားမှန်သိတာအဲ့လိုကျုံလေစိတ်မှလန့်သွားတယ်လို့လူကျုံတကားမှအဲ့လိုမဖြစ်ဘူးကျုံကတက်တိကောင်းတဲ့လူတယောက်တော့မဟုတ်ဘူးဒါပေမဲ့ကျုံရဲ့ဘဝမှာဘေးရန်တွေအမျိုးမျိုးကိုဖြစ်မှုပါရဲ့အကြအနာလန့်သွားတာရဲ့လို့မရှိဘူးအခုဘယ်လိုဖြစ်တယ်မသိဘူးခမားကဒီဝက်စားဒီပုံစံနဲ့တွေ့လိုက်ရတော့စိတ်ထဲမှာရွံ့တယ်လို့လို့လန့်တယ်လို့လို့ဖြစ်သွားတယ်အဲ့ဒါဘလို့ဖြစ်တာလဲမသိဘူးကျွန်ုပ်ကအီတို့ပြောရလေသည်ထိုခါကွန်ပျူတာကြီးကထမင်းစားလိုက်အောင်မေထမင်းစားပြီးမှပြောမေဟုပြောလေ၏တို့ရတွင်ထမင်းစားပြီးသောအခါ၌လေမပြောပြီထို့ကြောင့်ကျွန်ုပ်ကပြောခိုင်းရလေ၏ထိုခါကွန်ပျူတာကြီးကလပည့်ရည်လေးတောက်ပြရစီအောင်ဟုဆိုလေသည်လပည့်ရည်တောက်ပြီးတော့ခါနိုင်လေလုံးဝမပြောပြီထို့ကြောင့်ကျွန်ုပ်က
ပြောလိုက်ဗျာကျုပ်ဘာကြောင့်ခမရကိုလက်နွားရလဲဟုမေးလိုက်လျာကိုပိတာကြီးကကိုယ့်ရဲ့နာမှာလူတွေရှိနေတယ်လူရှင်းမှပြောမယ်ဟုဆိုလေသည်ကျွန်တော်၏အနီးတွင်ဧည့်သည်များတပွေပွေရှောင်နေသည်ကိုပိတာကြီးနဲ့ကျွန်တော်သည်စကားပြောချိန်မရပေအတော်တန်နေဆောင်သွားသောအခါ၌ကျွန်တော်၏အနီးတွင်ဧည့်သည်များရှင်းသွားပြီဖြစ်လေထို့အခါကျွန်တော်ကကဲပါဗျာ လူတွေလည်းမရှိတော့ပါဘူးပြောပါတော့ဟုဆိုလိုက်လျာကိုပိတာကြီးကလည်းကျွန်တော်မခုံးကိုကင်၍အခန်းပြင်ကိုခေါ်သွားပြီလျင်ကျွန်တော်အခန်းပြင်တွင်ပေါက်နေသောလွန်စွာမြင့်မာသည့်တပ်ပင်ကြီးတစ်ပင်နှင့်၎င်းအနီးမှတပ်ပုတ်ပင်ကလေးတစ်ပင်ကိုညှို့၍ပြလေသည်ဒီပင်တစ်ပင်ကိုတော့ကိုရင်ကောင်းကောင်းသိမှာပါဒီအပင်မှုကလေးဟာဒီအပင်အမြင့်ကြီးကိုကြည့်ပြီးတော့ခမရနဲ့ဗျ မင်းလာကြီးလားလို့ပြောလဲမပြောဘူးလက်လည်းမလန့်ဘူးဟုပြောလေ၏ထိုအခါကျွန်တော်ကအဲ့တော့ဘာဖြစ်တယ်လဲပြောစမ်းမအောင်ဟုမေးလိုက်လေလေကိုပိတာကြီးကဘာဖြစ်တယ်လဲပြောစရာမလိုပါဘူးငါလူရအဖေကိုကိုရင်သိမိသားပါတပ်ပင်အပုတ်ကလေးကတပ်ပင်မြင့်ကြီးကိုတခါမှနှိုင်းရှင်မကြည့်ဘူးပါဘူးဒီလိုမနှိုင်းရှင်တဲ့အတွက်သူငယ်နေတဲ့အဖြစ်ကိုလည်းမသိဘူး တပ်ပင်ကြီးနေတာကိုလည်းမသိဘူးလေဒီတော့ဘာပြဿနာမှမပေါ်ဘူးကိုရင်ကတော့ဒီလိုမဟုတ်ဘူးကို့ကိုလှမ်းမြင်လိုက်တဲ့အခါမှာငါနဲ့ရွှေသူအဖိုးကြီးတယောက်လာပြီအရွေကိုလှမ်းပြီးရှင်လိုက်တယ်ပြီးတော့ငါ့လိုသပင်အရှိမဟုတ်ဆိုင်ရှိထားတဲ့အဖိုးကြီးပါလားလို့ထပ်ပြီးတော့နှိုင်းရှင်လိုက်တယ်ဒီနောက်မှာတော့ငါဝတ်တဲ့နီညိုရောင်အင်ဂျီငါဝတ်တဲ့ဘောင်းမီပါလားလို့ ထပ်ပြီးတော့နှိုင်းရှင်မြန်နေအနားကိုရောက်လာလို့ကိုမန်းသေးလိုက်ရောအော်ကိုပိတာကြီးပါလားငါ့လိုလိုက်လုံနေပါလားသူကတော့ပို့ပြီးတော့တာနေသေးတယ်ငါ့စပင်းကမဲတော့သူ့စပင်းကဖွဲ့ဖွဲ့ဖြူလို့ပါလားနှိုင်းရှင်လိုက်ပြီးနောက်အလီပေးမှုတွေထဲတော့ထည့်ရတာပေါ့ဒီမှာအင်ဗီဒီယာဝင်သွားတာပေါ့ဒါကြောင့်လမ်းတလူလူဖြစ်သွားတာကိုလူကြီးအမန်တို့ လောကကြီးတစ်ခုလုံးမှာဘယ်ဟာကဘယ်ဟာထက်ပိုပြီးတော့ကြီးကျယ်တယ်ဆိုတာမရှိဘူးဘယ်ဟာဘယ်လောက်ထက်ပိုပြီးတော့သေးငယ်သွားတယ်ဆိုတာမရှိဘူးမနှိုင်းရှင်တဲ့၍အဲ့ဒါတွေမရှိဘူးနှိုင်းရှင်လိုက်မှအဲ့ဒါတွေဖြစ်လာတာတပ်ပင်ကြီးလိုအပ်တယ်လို့တပ်ပင်ကလေးကိုလည်းလိုအပ်တာပဲလောကမှာရှိတဲ့အရာအလုံးဟာလိုအပ်လို့ရှိနေတာလို့နားလေလိုက်စမ်းပါ စိုးစိုးကကိုရင်လက်တလို့လက်နေဆိုတဲ့စကားတွေကဘဲတော့ရှိမတုံးနှိုင်းရှင်လိုက်ရင်တော့တာတာတော့နှိမ့်တာတော့ပေါ်လာတော့တာပေါ့ဒီတော့ဘယ်သူနဲ့မှမနှိုင်းရှင်နဲ့ကိုဟာကိုလွတ်လွတ်လပ်လပ်ရက်တီပါလွတ်လွတ်လပ်လပ်အသက်ရှင်နေစမ်းပါခိုးရနဲ့ကက်ကြည့်လိုက်ဒီရနဲ့ကက်ကြည့်လိုက်ရှင်းကြည့်လိုက်မလောက်စမ်းပါနဲ့ကို့လူရဟုပြောရွေးကျွန်တော်၏ဂျိုးကုန်းကိုသူ၏လက်သည်ကြီးဖြင့် ဘုံကနေထူ၍မမမမနဲ့ခြံတွင်းမှထွက်သွားလေတော့၏ဒီလောကကြီးတစ်ခုလုံးမှာဘယ်ဟာကဘယ်ဟာထက်ပိုပြီးကြီးကျယ်တယ်ဆိုတာမရှိဘူးဘယ်ဟာကဘယ်ဟာထက်ပိုပြီးသေးသွားတယ်ဆိုတာမရှိဘူးမနှိုင်းရှင်တည်း၍အဲ့ဒါတွေမရှိဘူးနှိုင်းရှင်လိုက်တဲ့အခါမှာအဲ့ဒါတွေဖြစ်လာတာတပ်ပင်ကြီးကိုလိုအပ်တယ်လို့ တပ်ပင်သေးကိုလည်းလိုအပ်တာပဲလောကမှာရှိတဲ့အရာအလုံးဟာလိုအပ်လို့ရှိနေတာလို့နားလေလိုက်ပါဘယ်သူနှမ်းမှမနှိုင်းရှင်နဲ့ကိုဟာကိုလွတ်လွတ်လပ်လပ်ရက်တီပါလွတ်လွတ်လပ်လပ်အသက်ရှင်နေစမ်းပါဟိုရာနဲ့ကက်ကြည့်လိုက်ဒီရာနဲ့ကက်ကြည့်လိုက်ရှင်းကြည့်လိုက်လုံးမနေစမ်းပါနဲ့